ဘုရားယရနာတရားယရနာတန်ခါယရနာမိဘဆရာသမားတို့အားယိုသိမြတ်တို့လက်ဆုံးမိုးရွှေရှိခိုးပူဇော်ဖူမြော်မန်လျှော့ကတော်ကြရသောပူဇဝန္တပနာမစေရနာတရားပညာဝိရိယတို့ကြောင့်မိမိတို့အလိုရှိရာတောင်းတအပ်သောမအိုမသိအမြင်နေသောနိဗ္ဗာန်သို့၎င်းဒုက္ခခတ်သိမ့်ကင်းငြိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းတထောင်ငါးရာကိလေသာတို့ဤချုပ်ရာငြိမ်းရာသိမ့်ရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အာထုဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဉဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်ကြသည်ဖြစ်စေ။ဘုရားအာဓုပန်ရှင်ဘုရားမောကုတ်တာဝကနွယ်ဝင်ယောဂီသူတော်စင်အပေါင်းတို့ခမညာမူလာနတ်ဖျာဆောင်းဘုံလင်းငါကိုညီညာဖျားဖျားပြုစုပူဇော်ကြပါစို့ခမညာကျေးဇူးတော်အစုံဂုံတော်အနန္တနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖရာအားပနာယူကျိုးလက်ဆုံမူ၍ရှ िख ုပ်ခိုက်ပြီးဖရာသားတော်ကြီးအစ်စ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတမိုးကုတ်ဆရာတော်ဖရာကြီးဤကျေးဇူးတော်ဂုံတော်ညံတော်တို့ကိုအမြဲထာဝရဥထိမ်းမာထားပြီးဆရာတော်ဖရာကြီးမှပိဋကတ်သုံးပုံကိုမှွေနောက်၆ခြားအနှစ်သားထုတ်ပြီးခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းကဖရာအဘောကြဆုံးမဟောကြားတော်တော်မူတဲ့ဥပါနိတယအတိုင်းကျေးဇူးရှင်မဟာကမ္မထာနာစရိယဆရာတော်ဥတုမနဤနိပိညွန်ကြဆုဆုံးမထားသည့်အတိုင်းဦးဇင်းတို့လ ీల ထားသလောက်ကြိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုသူတော်ကောင်းအပေါင်းတို့အားကျေးဇူးပြုသွားပါမယ်ငါသည်မုတ်ချတရားမည်သုံးောက်ပွားကြပါယနေ့သာသနာတော်နှစ်2562ခုကောဇာတက္ကရာ1380ခုနှစ်တကူလဇန်12ရက်2019ခုနှစ်ဧပြီလ16ရက်အင်္ဂါနေ့ဂျေဇုတော်ရှင်အဂ္ဂမဟာပန္ဒိတမောကုတ်ဆရာတော်ဖရာကြီးဤတရားဌာနစကိုင်းတောင်ယူသီရိသူမနာကြောင့်မောကုတ်ဝိပဿနာမဂ္ဂင်ဓမ္မရိပ်သာကြီးအတွင်၌ကိုယ်စားရှိကြမြောက်ဆေရတနိုင်ခြင်းပါအပ်တော်တင်းကြံကာလတရားစခန်းမွေးကြီးဤကိုရဲမြောက်လာတော်နေ့နနက်ပိုင်းပဋိစ္စသမုပ္ပတ်တင်နန်းတရားပြည့်စုံလုံလောက်တဲ့ສຸລາသောတာပန်ဉဏ်လေးကိုအမေးဖြေပြုကြရင်းမြတ်စွာဘုရားဤသာသနာတော်ကိုပူဇော်ကြအောင်စို့အဝိဇ္ဇာဆိုတာဘာမသိတဲ့တရားပါလေဟုတ်ပြီအဲ့ဒီတစ္ဆာမသိတဲ့ဝိဇ္ဇာရှိရင်ဘာတွေအထုတ်မှာပါလဲပြုပြင်မှုသင်္ခါရအထုတ်သည်ပြုပြင်မှုသင်္ခါရဘာကြောင့်အထုတ်ပါလဲတစ္ဆာမသိတဲ့ဝိဇ္ဇာရှိလို့ပါဗျာဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအထုတ်တယ်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရအထုတ်ရင်ဘာတွေအကျိုးပေးမှာပါလဲခန္ဓာ၅ပါးယုံဉာဏ်တရားအကျိုးပေးသည်ခန္ဓာ၅ပါးယုံဉာဏ်တရားကြီးသည်ဘယ်အတွက်ကြောင့်အကျိုးပေးရတာပါလဲ
ပြုပြင်မှုသင်္ခါရအထုတ်လို့ပြုပြင်မှုသင်္ခါရကလည်းဘာကြောင့်အထုတ်ပါလဲဒီတစ္ဆာမသိတဲ့ဝိဇ္ဇာဆိုတာကဟောဒီခန္ဓာ၅ပါးယုံနံတရားကြီးကဘာတစ္ဆာမသိခဲ့တာကအဲ့ဒီလိုတစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအာထုတ်တယ်ပြုပြင်မှုသင်္ခါရအာထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုံနံတရားကျိုးပေးတယ်ကြောင်းကျိုးဆက်ပါအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာ၅ပါးမိဂုံးလေးတွေဖြေပါခန္ဓာ၅ပါးယုံနံတရားကြီးသည်တရားပြမာတွေဖြန့်စင်းလို့ပေါ်လာတာလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားခန္ဓာ၅ပါးယုံနံတရားကြီးသည်တကောရှင်တွေဖြန့်စင်းလို့ပေါ်လာတာလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားခန္ဓာ၅ပါးယုံနံတရားကြီးသည်အလိုလိုပေါ်လာတာလားဝိဇ္ဇာသင်္ခါရကဖြစ်စေတာလားခန္ဓာ၅ပါးယုံနံတရားကိုဖြစ်စေတဲ့လက်တည်းအကြောင်းမှန်သည်ဘယ်သူတွေပါလဲဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တည်းအကြောင်းမှန်ပါလဲဒါဖြင့်ခန္ဓာဖြစ်ကြောင်းအမှန်မသိသွားဘူးလားအဲ့လိုခန္ဓာဖြစ်ကြောင်းအမှန်သိတော့ဘာဆင်ရမှာပါလဲဒီစီကိစ္စစင်သည်တန်တရားအစင်သည်မိဂုံးလေးတွေဆက်ဖြေပါအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ငါသူတစ်ပါးတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနံတရားထဲမှာပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမိန်းမပါပါရဲ့လားခန္ဓာဖြစ်ကြိုးထဲမှာပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမိန်းမမပါတာသဘောကြတော့ဗာဒိဋ္ဌိပြုတ်ခန္ဓာဖြစ်ကြောင်းဉာဏ်ရှင်းခဲ့တုန်းကဘာစင်ဒါဖြင့်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြိုးလို့ခေါ်တဲ့ပရိစ္ဆသမုပ္ပါဒ်ကိုနားလည်လိုက်ရတာသည်ဘာပြုတ်၍ဘာစင်နေပါလဲတကယ်ဒိဋ္ဌိလဲပြုတ်တယ်ဝစီကိစ္စလဲစင်တယ်သို့တော့ဟောဒီခန္ဓာဖြစ်ကြောင်းတရားတွေဘယ်ကာလတုန်းကများအာထုတ်ခဲ့ပါလေအကျိုးတရားတွေဖြစ်အာထုတ်ခဲ့သလားအကြောင်းတရားတွေဖြစ်အာထုတ်ခဲ့သလားဒါဖြင့်လွန်လေပြီးသောအတိတ်ကာလတုန်းကအဝိဇ္ဇာသင်္ခါရာတိဟူသောအတိတ်ကြောင်းတရားတွေအာထုတ်ခဲ့တဲ့အဟောင်းခန္ဓာကြီးအခုဘယ်ရောက်သွားပြီတဲ့တော့ထုတ်ပြခဲ့ပြီးကြွေလွန်ခဲ့ပြီးတည်ကြည်ခဲ့ပြီးခိုင်မြဲလို့လားမခိုင်မြဲလို့လားခိုင်မြဲပါဗျာဒါဖြင့်အတိတ်အကြောင်းတရားနှစ်ပါးအာထုတ်ခဲ့တဲ့ဟောင်းခန္ဓာကြီးမခိုင်မြဲတဲ့သဘောရှိလို့ထုတ်ပြကြွေလွန်တည်ကြည်ခဲ့တာသဘောကျရင်ခိုင်နေမြဲတယ်လို့အယူမှားတဲ့ဗာဒိဋ္ဌိပြုတ်ရမှာပါလေသတ္တရဒိဋ္ဌိပြုတ်ရမယ်သို့တော့ဟောင်းခန္ဓာကြီးသည်မခိုင်မြဲတဲ့သဘောရှိလို့ထုတ်ပြကြွေလွန်တည်ကြည်ခဲ့ညာတော်လေတည်ပြီးတော့ပြတ်ထွက်သွားသလားသူထုတ်ပြတည်ဝဲဝင်တဲ့နေရာမှာသူနဲ့အလားတူနောက်ထပ်အသိခန္ဓာထင်ရှားပေါ်စေဖို့အရေးအဝိဇ္ဇာသင်္ခါရာတိဟူသောအကြောင်းမျိုးစိတ်အားဖြင့်ကျေးဇူးပြုမထားခဲ့ဘူးလားအကြောင်းမျိုးစိတ်အားဖြင့်ကျေးဇူးပြုထားခဲ့တာသဘောကျရင်တည်ရင်ပြတ်တာပါပဲလို့အယူမှားတဲ့ဗာဒိဋ္ဌိပြုတ်ဟုတ်စေတာဒိဋ္ဌိပြုတ်သည်ဒါဟာအဟောင်းခန္ဓာအကြောင်းခန္ဓာအတိတ်ခန္ဓာအပြည့်ခန္ဓာပဲကဒိဋ္ဌိပြုတ်ပြတဲ့ဤလိုအောင်မိထားပါယခုဘေကာလမှာဘေခန္ဓာနဲ့များအတူနေကြပါလေပစ္စုတ်ပံအကျိုးခန္ဓာနဲ့အတူနေကြတယ်ဒါဖြင့်ယခုဖြစ်စေပစ္စုတ်ပံကာလမှာပစ္စုတ်ပံအကျိုးတလွာဖြစ်နေတူနေကြတယ်ဟောဒီအသိခန္ဓာကြီးကလည်းအလိုလိုပေါ်လာတာလားချုပ်ပြဲကွယ်လွန်ခဲ့ပြီဖြစ်တဲ့အဟောင်းခန္ဓာရဲ့အကြောင်းမကင်သောအပြင်ပေါ်ရတဲ့အကျိုးတရားတွေလားဒါဖြင့်ဟောဒီအတိတ်ခန္ဓာနဲ့ချုပ်ပြက်ကွယ်လွန်ခဲ့ပြီဖြစ်တဲ့အဟောင်းခန္ဓာတို့သည်ကြောင်းကျိုးအဖြစ်ပြတ်နေသလားကြောင်းကျိုးအဖြစ်ဆက်နေသလားကြောင်းကျိုးအဖြစ်ဆက်နေပါတယ်ခင်ဗျာကြောင်းကျိုးအဖြစ်ဆက်နေတာကိုသဘောကျရင်ကြောင်းကျိုးပြတ်တာပါပဲလို့ယူမှားတဲ့ဗာဒိဋ္ဌိပြုတ်ရမှာပါလေဥစ္စေတာဒိဋ္ဌိပြုတ်တယ်သို့တော်တဲ့ဟောဒီအတိတ်ခန္ဓာနောက်ကိုတော့
ချုပ်ပြက်ကွယ်လွန်ခဲ့ပြီဖြစ်တဲ့ဟောင်းခန္ဓာကြီးသည်တဇိုးတစီတဒိုးတတိတပိုင်းတစတမုံတမွားလိုက်လာနိုင်ရဲ့လားကုလာနိုင်ရဲ့လားရွှေလာနိုင်ရဲ့လားကြောင်လာနိုင်ရဲ့လားဒါဖြင့်အသိခန္ဓာနောက်သို့ဘယ်ဟောင်းခန္ဓာမှမလိုက်နိုင်တာသဘောကျရင်ခန္ဓာလိုက်နေတာပါပဲလို့အယူမှားတဲ့ဗာဒိဋ္ဌိပြုတ်ရမှာပါလေသတ္တရာဒိဋ္ဌိပြုတ်တယ်ဘေဘဝအကြောင်းမပြတ်လို့အကျိုးပေးသိခန္ဓာထင်ရှားပေါ်တာသဘောကျတော့ဗာဒိဋ္ဌိပြုတ်ဘေဘဝဘေကာလထဲမှာမှပုဂ္ဂိုလ်တ attva မပါတာသဘောကျတော့ဗာဒိဋ္ဌိပြုတ်အခုအဖြစ်ကိုမြင်ရင်ဗာဒိဋ္ဌိပြုတ်ရမှာပါလေအပြက်ကိုမြင်တော့ဗာဒိဋ္ဌိပြုတ်ဘေဖြစ်ပြက်ထဲမှာမှပုဂ္ဂိုလ်တ attva မပါတာသဘောကျတော့ဗာဒိဋ္ဌိပြုတ်ခန္ဓာဖြစ်ကြောင်းဉာဏ်ရှင်းခဲ့တော့ငါပါစေ။ဟောကြည်စံသူတော်ကောင်းတို့ရဲ့ဟောဒီဉာဏ်လေးထဲမှာတိမှုဆိုတဲ့เนาะညာတာပရိညာလည်းမပါဘူးလား။ပါပါဘုရား။ဟောဒီညာတာပရိညာတိမှုတဲ့ဟာဒီเนาะဒီဆူလာသောတာပန်ဉာဏ်လေးကိုအခြေခံပြီးတော့သူတော်ကောင်းတို့ပွားများကြမယ်ဆိုရင်ခန္ဓာတွေကပေါ်ကျင်တာပေါ့တခြားပေါ်မှာလားခန္ဓာတွေပဲပြမှာလား။အဲ့ဒီခန္ဓာတွေကလည်းမြဲသောအဖြစ်ပြမလားမမြဲခြင်းအဖြစ်ပြမလား။အဲ့တော့သူတော်ကောင်းတို့ခန္ဓာကိုလည်းမမြင်ဘူးလားမြင်ပါလားမြင်ပါပါဘုရားအဲ့ဒီခန္ဓာရဲ့လက္ခဏာဖြစ်တဲ့ဖြစ်ပျက်ကိုလည်းမတွေ့ကြမှာလားတွေ့ကြမှာလားမြင်ပါပါဘုရားဒါဖြင့်ခန္ဓာရဲ့ဖြစ်ပျက်ဆိုတဲ့လက္ခဏာကိုတွေ့တာတခြားလားဒုက္ခသစ္စာကိုမြင်တာပဲလားမြင်ပါပါဘုရားဒုက္ခသစ္စာကအလိုလိုမြင်တာလားခန္ဓာကိုသိလို့လားမသိလို့လားမသိလို့ပါဘုရားဒါဆိုသူတော်ကောင်းတို့ရေသူတော်ကောင်းတို့တဏ္ဍာမဟောဆူလာသောတာပန်ဉာဏ်နေမကိမ့်ဘူးလားကိမ့်သွားပြီလားခုလိုအမေးဖြေပြခဲ့တာဒီမပြည့်စုံသေးတဲ့သုလာသောတာပန်ဉာဏ်လားပြည့်စုံလုံလောက်တဲ့သုလာသောတာပန်ဉာဏ်မဲ့လားဟုတ်တယ်နော်အဲ့ဒါတော့ကောင်းလို့ဒီသုလာသောတာပန်ဉာဏ်မှာတို့တော့ကောင်းလို့ခန္ဓာမသိဘူးလားသိသွားပြီလားခန္ဓာလမ်းစဉ်ရောသိသွားပြီလားအတန်နေမတိုးနဲ့ဟုတ်လားခန္ဓာလမ်းစဉ်ဆိုတာဒီတို့အမျိုးသမီးယောဂီတွေမဆိုနဲ့တို့အမျိုးသားယောဂီတွေပဲအားပေးကြည့်ရအောင်ဆိုကြည့်ရအောင်ခန္ဓာသေးလေးမှာခန္ဓာသေးလေးဆက်လက်ကြည့်တယ်ဆိုင်ဒီဘဝသေးဒီဟူသောခန္ဓာစီတို့မရောက်နေခြင်းမဆုံးမဆိုင်ဒိုင်းတိုင်းနေနေခြင်းသည်ရုပ်မှန်ခန္ဓာတို့ဤသို့ဝါဟုတ်ပြီဒီဘက်ကတို့အမျိုးသားယောဂီတွေမဆိုးနဲ့ဟိုဘက်ကဓမ္မယုံအစ်ဘက်ကအမျိုးသားယောဂီတွေဆိုကြည့်ရအောင်ဆိုးမယ်ဆိုးမယ်လောက်အတန်ကိုပြောက်သွားတာပဲဟုတ်လားဟိုကပြောတယ်ပလင်မိုက်ရတော့ကြောက်တယ်စင်ဘောမိုက်ရတော့ကြောက်ပါမလားကြောက်ပါဒီချိန်ရှာပုံတော်မင်းသားကြီးဆိုခိုင်းလိုက်ကွေးညောင်ဆိုကြမှာဟုတ်လားပြန်ဆိုသူတော်ကောင်းတို့ရေဒဂါကြီးတွေပဲဆိုမယ်နော်ဓမ္မယုံအစ်ဘက်ကဒဂါကြီးတွေပဲဆိုကြည့်ရအောင်တခဏသေးလေးတွေအဆက်မပြတ်ဒါအလုံးရတာကိုဟုတ်ရဲ့လားဟုတ်ပါဘူးဗျာအဲအတန်လေးတွေကြောက်သွားတယ်ဟုတ်တယ်နော်ကဲအလုံးတစ်ချိန်လောက်ဆိုကြည့်ရအောင်တခဏသေးလေးတွေအစမပြဒလဇန်နိတဘွားအသေးဒီဟူသောပန္တာစီတို့မရောက်မချင်းမဆုံးမဆိုင်တိုင်းတိုင်းချင်းဒီချင်းဒီယုံနာခန္ဓာတို့ဤသောဝါယုံမာသောလမ်းစဉ်ကြီးပါပဲဒီလိုဖြစ်နေကြဒီခန္ဓာကိုသိလို့လားမသိလို့လားခန္ဓာကိုယ်သိရင်ဒိဋ္ဌိမပြုတ်ဘူးလားပြုတ်မှာလားဒိဋ္ဌိပြုတ်ပြီဆိုရင်ဒိဋ္ဌိကိုဖြစ်စေတဲ့အကြောင်းတရား၈ပါးလုံးပယ်တတ်ပြီးသားမဖြစ်ဘူးလားဖြစ်သွားမှာလားဒိဋ္ဌိကိုဖြစ်စေတတ်တဲ့အကြောင်းတရားကဘယ်နှပါးရှိ၈ပါးကဘာတွေလဲဆိုရင်ခန္ဓာမသိ
တွေ့တီအမတ်မာကျန်စီနှလုံးသွေးမိတ်ပေါင်းသည်ပြည့်ရွေးနာတရားဤရှိပါတွေ့တဲ့အင်းကြအမြင်ရွင်ပါဒေကြီးရတောင်းလျှောက်အပေသွာဟောဒီရှိပါလုံးကိုပယ်တပ်ပြီးသားမှဖြစ်ဘူးလားဖြစ်မှာလားခန္ဓာမသိလို့ဒိဋ္ဌိဖြစ်တယ်သူတော်ကောင်းတို့ခန္ဓာကိုလည်းမသိဘူးလားခန္ဓာကိုသိပြီဆိုသူတော်ကောင်းတို့တဏ္ဍာမှာအဝိဇ္ဇာတွေဖုံနေမှာလားအဝိဇ္ဇာဉာဏ်တွေပေါ်ပြီလားဒါကြောင့်အဝိဇ္ဇာကြောင့်လည်းဒိဋ္ဌိဖြစ်တယ်အခုဝိဇ္ဇာဉာဏ်ရှိခြင်းကြောင့်ဒိဋ္ဌိမပြုတ်ဘူးလားပြုတ်မှာလားဒီလိုခန္ဓာတွေပေါ်တာသည်အလိုလိုပေါ်သလားတွေးထိမှုဖတ်စားကြောင့်ပေါ်ရသလားအဲ့ဒီတွေးထိမှုဖတ်စားတဲ့မှာလဲငါပါရဲ့လားသူကသူတွေကိုပါရဲ့လားယောက်ျားမိန်းမတွေကိုပါရဲ့လားအဲ့ဒါဖတ်တာဆိုရင်တခြားလားတွေးထိတတ်တဲ့သဘောလေးပဲလားတွေးထိတတ်တဲ့သဘောလေးပါဗျာအဲ့ဒီတွေးထိတာတွေတခြားလားပြုတ်ပြင်းတာပဲလားပြုတ်ပြင်းတာပါဗျာအဲ့ဆိုဟောဒီဖတ်တာကြောင့်ဒိဋ္ဌိဖြစ်တယ်တဲ့အခုကျတော့ဖြစ်เสียအကြောင်းရှိပါဦးမလားပြုတ်ပြင်းတာပါဗျာအေးဒီခါကျတော့ဟောတင်ညာအမတ်မှမှုကြောင့်လည်းဒိဋ္ဌိဖြစ်တယ်သူတော်ကောင်းတို့တွေကခန္ဓာကိုခန္ဓာလို့မတ်သလားပုဂ္ဂိုလ်တ ত্ত্ব ဝါလို့မတ်ကြသလားပုဂ္ဂိုလ်တ ত্ত্ব ဝါလို့မတ်ကြသလားခန္ဓာကိုခန္ဓာလို့မတ်ကြသလားခန္ဓာကိုခန္ဓာလို့မှတ်လို့ဘုသူတို့ကောင်းတို့ခန္ဓာ၅ပါးကိုမပြောနိုင်ဘူးလားပြောနိုင်လားဒါဆိုရင်တင်ညာကြောင့်ဒိဋ္ဌိဖြစ်တယ်အမှန်မှချင်းကြောင့်လည်းဒိဋ္ဌိဖြစ်တယ်တင်ညာဆိုတဲ့အမှန်မှချင်းကြောင့်ဒိဋ္ဌိဖြစ်တယ်ဖြစ်ရတာစီခန္ဓာကိုခန္ဓာလို့မမှတ်လို့ခုသူတို့ကောင်းတို့ကြတော့ခန္ဓာကိုခန္ဓာလို့မှတ်လိုက်တဲ့အခါကျတော့ဒိဋ္ဌိဖြစ်ရလို့ပါဦးမလားဟုတ်ပါဘူးခင်ဗျာဟောတွေ့ထိအမှန်မှနောက်တစ်ခါကျတော့ဒီလိုပုံကိုယ်တွေဒီဟောဒီခန္ဓာနဲ့ပတ်သက်ပြီးတော့မှငါတကောကောပါဦးမလားဒိဋ္ဌိမဖြစ်တော့ဘူးဟုတ်တယ်ပြီးတော့ဟောဒီတော့ဒိဋ္ဌိပြုတ်ပြီဆိုရင်ဟောဒီခန္ဓာနဲ့ပတ်သက်ပြီးတော့မှထောင်လွားမှုမာနာလဲလာစရာလိုပါအောင်မလားမရှိပါဘူးပြီးတော့ဒီခန္ဓာထဲမှာဘယ်အရာများตายာစရာရှိသတဲ့တုံးမရှိပါဘူးဒါဆိုရင်ဟောကြည့်လိုက်အောင်ကြံစီမှုမာခြင်းကြောင့်လဲဒိဋ္ဌိဖြစ်တာအခုကျတော့မိမိတို့တွေကကြံစီမှုမမှန်ဘူးလားမှန်သွားပြီလားမှန်ပါဘူးဟောပြီးတော့နှလုံးသွင်းလေးလဲမမှန်ဘူးလားမှန်ပြီလားမှန်ပါဘူးဟောပြီးတဲ့အခါကျဒီလိုမျိုးအတိတရားတွေရရတာသည်ပါပမိတ်တာဆိုတဲ့မကောင်းတဲ့မိတ်ဆွေကိုပေါင်းလို့လားကလျာဏမိတ်တာဆိုတဲ့ကောင်းတဲ့မိတ်ဆွေကိုပေါင်းလို့လားနောက်တနည်းပြောမယ်ဆိုအများလန်းစင်ကိုရှောက်လို့လားဖျားလန်းစင်ကိုရှောက်လို့လားဖျားလန်းစင်ကိုရှောက်လို့လားအဲ့ဒါသူတော်ကောင်းတို့တွေဟောကလျာဏမိတ်တာနဲ့လည်းပြည့်စုံသွားပြီပြီးတဲ့အခါကျအခုလို့နာကြတဲ့တရားတွေကကိလေသာကိုပွားစေသလားကိလေသာကိုနည်းစေသလားဒါဆိုရင်မှန်ကန်တဲ့တရားတွေကိုနာပြီးသားမဖြစ်ဘူးလားဖြစ်သလားဖြစ်ပါဘူး။ဒါဆိုရင်ဒိဋ္ဌိကိုဖြစ်စေတဲ့အကြောင်းတရား၈ပါးလုံးကိုသူတော်ကောင်းတို့တွေခန္ဓာကိုတိလိုက်တဲ့အခါကျတော့ကြည့်လိုက်အောင်။ပယ်သပြီးသားမဖြစ်ဘူးလားဖြစ်သလားဖြစ်ပါဘူး။ဒါဖြင့်ဒီအကြောင်းတရား၈ပါးကိုပယ်သနိုင်တာသည်အလိုလိုပယ်သနိုင်တာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာ။သင်္ခါ၄ချက်မပြည့်စုံဘူးလားပြည့်စုံသလားပြည့်စုံပါဘူးခင်ဗျာ။သင်္ခါဘယ်နှချက်နဲ့ပြည့်စုံလေးချက်ကဘယ်သူတွေလဲဆိုရင်သူတော်စီကမြတ်တရားနာလျော်စွာအချင်းမဖို့ခွေရလေဧကန္တာဒီလေးချက်လုံးကြိုက်လို့ခန္ဓာသိတာလေဟုတ်ကဲ့လားဖျားရှင်ဒီဟူသောသူတော်ကောင်းကျေးဇူးတော်ရှင်မိုးကုန်းဆရာတော်ဖျားဒီဟူသောသူတော်ကောင်းမဟာကမဏနာစရိယဆရာတော်ဥတုမနာဒီဟူသောသူတော်ကောင်းမပေါင်းသိမ်းဘူးလားပေါင်းသိမ်းသလားပေါင်းသိမ်းတော့စီကရာမရောက်ဘူးလားရောက်နေပြီလားသူတော်စီကအဲ့ဒီဖျားရှင်ဟောခဲ့တဲ့တရားတွေသည်အမှန်တရားတွေလားအမှန်တရားတွေလားအမှန်တရားတွေပါဘုရားအမှန်တရားဆိုတော့ဟောတစ္ဆာတရားကိုလည်းမြတ်တရားကိုလည်းမနာဘူးလားနာကြပြီလားအမှန်တရားပါဘုရားသူတော်စီကမြတ်တရားနာဟောသူတော်ကောင်းတို့တွေမှန်ကန်တဲ့နှလုံးသွင်းမှုတွေဖြစ်ကုန်ပြီဟုတ်တယ်နော်ပြီးတဲ့ခါကျတော့အကျင့်ကလည်းမှန်ကုန်ပြီဒိဋ္ဌိမပြုတ်ဘူးလားပြုတ်နေမှာလားဒါဆိုရင်ဒိဋ္ဌိကိုဖြစ်စေတဲ့အကြောင်းတရားက၈ပါးဒိဋ္ဌိကိုပြုတ်စေတဲ့အကြောင်းတရားကလေပါမကိမ့်ဘူးလားကိမ့်သွားပြီလားဒီလိုမျိုးဒိဋ္ဌိကိုပြုတ်စေတဲ့အကြောင်းတရား၄ပါးမကိမ့်ဘူးဆိုရင်သူတော်ကောင်းတို့တွေတန်တရားတွေမကျေဘူးလားကျေသွားမှာလားကျေတန်တရားဘယ်လိုကျေသလဲကြည်ကြရအောင်ဟုတ်ပြီနော်ပိဿုပ္ပံခန္ဓာလေးကိုတန်တရားချက်ကြည့်ကြတာပေါ့ဟုတ်ပြီလားဘာကိုတန်တရားချက်မှာပါလဲပိဿုပ္ပံခန္ဓာဘယ်နှမျိုးရှိဘာခန္ဓာတွေပါလဲလေဦးစိလက်ကိုဘယ်လိုချိုးရမလဲကိုပြစ်သွားတယ်။တချို့ကလည်းမြင်စိတ်ကြားစိတ်လို့ဒီကလည်းယူဘက်ခန္ဓာတဲ့။အဲ့ဒါကခန္ဓာ၅ပါးလေယူဘက်ခန္ဓာကတက်ကာယခန္ဓာဒီခန္ဓာဒီဥပါဒာနဲ့ခန္ဓာဟုတ်လား
သူတော်ကောင်းတို့ပြောမှာကမြင်ခန္ဓာတွေ့ထီခန္ဓာကြံတွေးခန္ဓာကိုခန္ဓာဆိုလည်းမှန်တော့မှန်တာပေါ့ဒါမျိုးလို့စကလုံးကတန်လျာမဖြစ်စေနိုင်ဘူးလားဖြစ်စေနိုင်လားဖြစ်စေနိုင်ပါဘူးဒါကြောင့်မို့တွေ့ထီခန္ဓာကြံတွေးခန္ဓာတော့ဒါဆိုရင်သူတို့ကောင်းတို့တန်ဒီခန္ဓာ6မျိုးလုံးကိုမသိဘူးဆိုရင်တန်လျာမကျေပွားဘူးလားကျေပွားသွားမှာလားအဲ့ဒါတန်လျာကိုကျေပွားတာလေးကိုတည်ဖို့အတွဲနော်တန်လျာကျေပွားတာကိုကြည့်မယ်ဆိုရင်တန်လျာကိုရှင်းတတ်တဲ့တရားကဘယ်နှပါရှိဘုသူတွေမြန်မာလေကိုစေအဲ့ဒီမျက်စိနားနှာခေါင်းလျာကိုစိတ်တွေဒီတခြားလားတန်တရားရှင်းတတ်တဲ့တရား6ပါးပဲလားအဲ့ဒီတန်တရားရှင်းတတ်တဲ့တရား6ပါးကိုစားလို့ဘယ်လိုခေါ်မှာပါလဲစာအာယတနာစဝိုင်းဒေသနာတော်မှာဘယ်လိုဖော်ပြထားလာယတနာသည်အကြောင်းတရားတွေလားအကျိုးတရားတွေလားသစ္စာအနေနဲ့ဖွဲ့လိုက်တော့တမှုရိယသစ္စာလားဒုက္ခသစ္စာလားအကွက်အနေနဲ့ကြည့်လိုက်တော့တိကွက်ထဲမှာပါသလားနိကွက်ထဲမှာပါသလားအကြောင်းကွက်ထဲမှာပါသလားအကျိုးကွက်ထဲမှာပေါ်ရသလားအဲ့ဒီတန်တရားချက်တဲ့တရားဖြစ်တဲ့မျက်စိနားနှာခေါင်းလျာကိုစိတ်တွေသည်တော့တခြားမှာရှိသလားနာယုတ်မှာရှိသလားအဲဒီခန္ဓာခန္ဓာ၅ပါးပဲလားအဲ့ဒီခန္ဓာကိုမသိကြလို့သူတို့ကောင်းတို့ဒိဋ္ဌိဖြစ်ပြီးတော့တန်တရားတွေမကျေပွားဘူးလားကျေပွားသွားသလားအဲအဲ့ဒီတန်တရားကျေပွားတယ်ဆိုတဲ့လက်ပတ်ချင်းကိုတိမယ်ဆိုရင်သူတို့ကောင်းတို့တွေလွတ်မြောက်ခွင့်နဲ့လွတ်မြောက်ခွင့်ဆိုတဲ့မဂ်ကြီးလမ်းပေါ်မရောက်ဘူးလားရောက်မှာလားကဲရောက်ဖို့အတွက်မျက်စိနဲ့အစင်းနဲ့ဖတ်တာကဆက်သွယ်ပေးလိုက်တော့ဗာစိတ်ပေါ်ရင်စိတ်ကလေးမပေါ်ဘူးလားပေါ်သလားဒီမြင်စိတ်ကလေးကိုခန္ဓာဖွဲ့လိုက်တော့ဘာခန္ဓာရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာမှရင်ဘယ်နှပါးတပြိုင်နဲ့အကြောင်းဘက်ကဘာခန္ဓာအကျိုးဘက်ကနာမည်ခန္ဓာဘယ်နှပါးမြင်တိုင်းမြင်တိုင်းခန္ဓာဘယ်နှပါးခန္ဓာမှရင်ဘာတရားတက္ကာယတရားဟောဒီခန္ဓာဒီတခြားလားအရှုခံမယ်လားအရှုခံနောက်ကနေသူတော်ကောင်းတို့တွေရှုညံမလိုက်ဘူးဆိုရင်တန်တရားမကျေပွားဘူးလားကျေပွားသွားမှာလားအရှုခံဖြစ်တဲ့တက္ကာယခန္ဓာနောက်ကနေပြီးတော့မှရှုညံဆိုတဲ့မဂ်ကိနဲ့မလိုက်ရောက်လားလိုက်ရမှာလားအကြောင်းမို့ခန္ဓာအရှိနဲ့ညံတိကြိုက်ပါစေနောက်တနည်းပြောမယ်ဆိုဟောဒီခန္ဓာဒီတခြားလားရှုခွင့်မယ်လားဟုတ်တယ်နော်ခန္ဓာသည်ရှုခွင်သို့တော်မြင်ရမှာကတော့တခြားတွေ့မှလားဖြစ်ပြက်ပဲတွေ့မှလားဖြစ်ပြက်သည်တခြားလားမြင်ခွင်မဲ့လားမြင်ခွင်ပါဗျာသူတော်ကောင်းတို့တွေဟောဒီနော်ဖြစ်ပြက်ဆိုတဲ့မြင်ခွင်အမြင်ရှင်းဖို့အတွက်ဗါတယ်တော့ဖြစ်ပြက်ဆိုတဲ့မြင်ခွင်အမြင်ရှင်းဖို့အတွက်ဒီဖြစ်ပြက်ကိန်းရာဖြစ်တဲ့ရှုခွင်ဖြစ်တဲ့ခန္ဓာအကြောင်းကိုပဏ္ဏရဲ့တိုင်တိုင်သင်ပြခဲ့ပြေးပြီလားကိုရဲ့ရှစ်ရက်ပို့ဖို့လေးပဲရှိသေးတယ်ဟုတ်တယ်နော်ဟုတ်တယ်နော်ဦးဇလေသတိလွတ်သွားတာကိုဦးဇလေအချိန်ပြည့်ရှင်နေပြီလေဟုတ်လားဟုတ်ပြီနော်နော်အဲ့ကြတော့သူတို့ကောင်းတို့ခန္ဓာအကြောင်းမသိငယ်ဘူးလားသိငယ်လားဒါပေမဲ့ဟောဒီခန္ဓာအကြောင်းကိုသင်သမျှအားလုံးဒီတခြားလားရှုခွင်းကိုသဘောပေါက်ဖို့လားအဲ့ညနေညနေကြာသူတို့ကောင်းတို့တွေကိုဆရာတော်ကသစ္စာတရားမဟုတ်ဘူးလားသစ္စာတရားဟောတာဒီမြင်ကွင်းပေါ်မှာညာရောက်ဖို့ရမို့ရှုခွင်းကိုလည်းသဘောပေါက်ပါစေမြင်ခွင်းပုံမှာလည်းညာရောက်ပါစေဒါကြောင့်မို့ရှိရလုံးလုံးမတင်ဘူးလားတင်သလားတင်ပါဘူးရမို့ခန္ဓာယုတ်လုံးမပေါ်လာဘူးလားပေါ်လာပြီလားရမို့ခန္ဓာယုတ်လုံးပေါ်ဖို့အတွက်သင်္ဍန်တရားဟောရတယ်ဟုတ်ပြီလားခန္ဓာယုတ်လုံးပေါ်ဖို့အတွက်ဘာတရားဟောအဲ့ဒီခန္ဓာတွေကပေါ်တဲ့ဖြစ်ပျက်တွေကိုအမြင်ရှင်းဖို့အတွက်သစ္စာတရားကိုလည်းနာပေးရမယ်ဟုတ်လားဒါဆိုသူတော်ကောင်းတို့ဦးစင်းရှိရလို့ကျေးဇူးမပြုခဲ့လို့ပြုခဲ့လားတခြားလားရှုခွင်းကိုသဘောပေါက်အောင်ညွန်ပြခဲ့သလားရှုခွင်းကိုသဘောပေါက်မယ်ဆိုရင်မြင်ခွင်းပေါ်ညံမရောက်ရောက်လားရောက်ကြမှာလားဒါဆိုဒါဒီတခြားလားအရှုခံမဲ့လားဒါဖြင့်အရှုခံကခန္ဓာเนาะမြင်ခွင်းကဖြစ်ပြဲရှုညံကမက်ကြီးမဖြစ်ဘူးလားဖြစ်မှာလားဒီလိုမျိုးအရှုခံဖြစ်တဲ့ဟောဒီခန္ဓာနောက်ကနေပြီးတော့မှရှုညံမလိုက်ဘူးဆိုရင်တန်တရားမကျေဘူးလားကျေသွားမှာလားကျေသွားပါဗျာဘယ်လိုကျေသလဲ
မသိသိမလားသိသိလားလက်ပတ်ချင်းကိုတည်ရမယ်လေလက်ပတ်ချင်းကိုတည်မှလွတ်မြောက်ခွင့်ဆိုတာမရှာရောက်လားရှာရမှာလားနော်လက်ပတ်ချင်းကိုတည်တဲ့ခါကျလွတ်မြောက်ခွင့်ဆိုတဲ့မဂ်ဂင်လမ်းပေါ်မရောက်ဘူးလားရောက်မှာလားကဲအဲ့လိုရောက်ဖို့အတွက်တည်ကြည်ကြရအောင်ဒီနာမခန္ဓာလေးနာမခန္ဓာလေးပါကဘယ်သူတွေလဲဆိုရင်ဝိညာဉ်နဲ့ခန္ဓာဝေဒနဲ့ခန္ဓာတိညာခန္ဓာသင်္ခါရခန္ဓာနာခန္ဓာလေးပါမရှိလားရှိလားဒီထဲမှာဝေဒနဲ့ခန္ဓာလေးမပါဘူးလားဟုတ်တယ်နော်ဝေဒနဲ့ခန္ဓာလေးဒါတခြားလားအရှုခံမဲလားဝေနာကိုရှုလိုက်မယ်ဆိုရင်ဝေနာနုပတနာเนาะစိတ်ကလေးကိုရှုလိုက်မယ်ဆိုရင်စိတ်ဓာနုပတနာဟောဒီတင်ညာသင်္ခါရဆိုတဲ့ဖြစ်ပျက်ကိုရှုလိုက်မယ်ဆိုရင်ဓမ္မာနုပတနာဟုတ်တယ်เนาะမဖြစ်ဘူးလားဖြစ်မှာလားရုပ်ကိုရှုမယ်ဆိုရင်ကာယနုပတနာတတိပဌံမဖြစ်ဘူးလားဖြစ်မှာလားဒါဆိုခန္ဓာဒီတခြားလားအရှုခံမဲ့လားအရှုခံဖြစ်တဲ့ခန္ဓာနောက်ကနေပြီးတော့မှဗာလိုက်ရမှာပါလေရှုဉာဏ်လိုက်ရမယ်။ဘာဉာဏ်လိုက်ရမှာပါလဲ။ကဲရှုဉာဏ်လိုက်ရမှာဆိုတဲ့အခါကျတော့သူတို့ကောင်းတို့ဒီခုလိုဓမ္မယုံမောထိုင်တဲ့အချိန်ရှုရမှာလမ်းမဆုံးရဘူးနော်။မြင်တဲ့အချိန်လည်းမရှုရဘူးလား။ကြားတဲ့အချိန်လည်းမရှုရအောင်လားရှုရမှာလား။နော်ရှုတဲ့ဆိုင်တဲ့အချိန်ကရောစားတဲ့တောက်တဲ့အချိန်ရောထိတွေ့နေတဲ့အချိန်ရောရှုရမယ်။ဟောကြံတွေးနေတဲ့အချိန်ရောအဲ့လိုတော့မရှိဘူးဆိုရင်တန်တရာကျေပွားမယ်ဟုတ်လားအရှုကနောက်ကရှုညာမလိုက်ဘူးဆိုရင်ဘယ်လိုတန်တရာကျေပွားမလဲเนาะကောင်းတာလေးခံစားတော့ဒုက္ခအဝေဒနာကောင်းတာလေးခံစားမယ်ဆိုရင်အဲ့ဒုက္ခဝေဒနာနောက်ကနေပြီးတော့မှဟောကောင်းတာလေးကိုမရှုမိဘူးဒုက္ခဝေဒနာလေးကိုမရှုမိဘူးဆိုရင်တခြားဖြစ်မှလားလောဘဖြစ်မှလားဟုတ်တယ်နော်အရှုခံဖြစ်တဲ့ဒုက္ခဝေနာလေးကိုရှုညံနဲ့မလိုက်မိဘူးဆိုရင်တခြားဖြစ်မှလားလောဘဖြစ်မှလားလောဘဖြစ်မှလားဗျာလောဘဒီတခြားလားလိုချင်တာပဲလားလိုချင်တာပါဗျာတာယာလည်းတခြားလားလောဘပဲလားလောဘပါဗျာသူ့ကိုတရားကိုကောက်လိုက်တော့တခြားလားတဏှာပဲလားတဏှာပါဗျာတဏှာနေ့အွက်ထဲကနေပြီးတော့ဘယ်အွက်ကိုကူးသွားအကျိုးအွက်ထဲကနေပြီးတော့မှဘာတရားတွေပေါက်ဖွာဒုက္ခသစ္စာတွေကနေပြီးတော့ဘာသစ္စာတွေပေါက်ဖွာဒါပြဒုက္ခသစ္စာတွေကနေသမုဒယသစ္စာတွေပေါက်ဖွာရတာသည်အရှုခံဖြစ်တဲ့ဟောဒီဒုက္ခဝေနာနောက်ကနေပြီးတော့မှရှုညာလိုက်လို့လားမလိုက်လို့လားမလိုက်တဲ့ခါကျတော့လူကျင်နာကတဏမရမနေနိုင်နာကဥပါဒံကံသုံးပါအထာမြောက်တာကကမ္မဘဝဘာဘဝလဲလို့ကမ္မဘဝကံနေထမမြောက်လားမြောက်ပြီလားကံနေထမြောက်ရင်အကြောင်းတွေမပြည့်စုံဘူးလားပြည့်စုံသွားပြီလားကံမဝိပါကတဆိုတဲ့အတိုင်းပဲဟောဇာတိဆိုတဲ့ခန္ဓာအကျိုးမပေးရအောင်လားကျိုးပေးရမှာလားဟုတ်ပြီဘလို့ခန္ဓာတွေအကျိုးပေးလဲဆိုတဲ့ခါကျတော့ကြည်ကြရအောင်ဟုတ်ပြီနော်ကံနေထမြောက်ပြီခန္ဓာအကျိုးမပေးမှာလားကျိုးပေးမှာလားအကျိုးပေးမဲ့ခန္ဓာကိုကြည့်လိုက်တဲ့ခါကျတော့ဒီကံကိုအုပ်ချုပ်တာကဘယ်သူတဲ့တော့ဥပါဒံလောဘအကြီးဒီလောဘကြီးကိုဖြစ်စေတာဒီတဏဆိုတဲ့လောဘအသေးဒါဖြင့်လောဘအသေးနဲ့လောဘကြီးဆိုတဲ့လောဘညီနောင်အုပ်ချုပ်တဲ့ကံကံကောင်းလို့ဆိုမလားကံဆိုးလို့ဆိုမလားကံဆိုးလို့ဆိုပါဗျာလောဘနဲ့သေးပိတ်တာပြေမသွေရောက်တတ်သည်ဒါတခြားလားဓမ္မဖြစ်စင်မဲလားဓမ္မဖြစ်စင်ပါဗျာဒါဆိုရင်သူတို့ကောင်းတို့တွေကိုဟောဆယ်ရလုံးလုံးတရားစကားအာမထုတ်ကြဘူးလားအထုတ်တဲ့အချိန်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဖရာကြီးကလည်းအရှုခံနောက်ကနေပြီးတော့အရှုခံဖြစ်တဲ့ခန္ဓာနောက်ကနေပြီးတော့ရှုညံလေးလိုက်ကြပါမဆုံးမဘူးလားဆုံးပါပါဘုရားတော့ဆရာတော်နော်မဟာကမ္မနာသရိယဆရာတော်ဥဒ္ဓမနကလည်းနော်ကျေးဇူးမပြူလားပြူသလားအရှုခံဖြစ်တဲ့ခန္ဓာနောက်ကနေပြီးတော့ရှုညံလေးတွေလိုက်ကြပါမတိုက်တွန်းဘူးလားတိုက်တွန်းလားတိုက်တွန်းတယ်နော်မတိုက်တွန်းဘူးလားတိုက်တွန်းလားတိုက်တွန်းတယ်ပြီးတော့ဒီခန္ဓာကသူတော်ကောင်းတို့ရေရှုလဲပြက်မှာပဲမရှုလဲပြက်မှာပဲကဲရှုတာရှုလဲပြက်မရှုလဲပြက်တယ်ဟောဒီခန္ဓာနောက်ကနေပြီးတော့မှရှုညံမလိုက်တဲ့အခါကျတော့ကြည်လိုက်အောင်ဘေးတွေမတင်ဘူးလားတင်သွားပြီလားဘာဘေးတွေတင်လဲဆိုတော့ပိတ်တာဘုံအဲ့ဒီပိတ်တာဆိုတဲ့ခန္ဓာဘေးမတင်ရအောင်လားတင်ရလားတင်ရတယ်ပြီးတဲ့အခါကျတော့ကိလေသာဘေးတွေလည်းမတင်ဘူးလားတင်ပြီလားတင်သွားပြီနောက်တနည်းပြောမယ်ဆိုပုထုဇဉ်ဖြစ်ကလွတ်နိုင်သေးရဲ့လားပုထုဇဉ်ဖြစ်ကလွတ်နိုင်သေးရဲ့လားလွတ်နိုင်ပါဘူးခင်ဗျာပုထုဇဉ်ဆိုတာကနာမည်ကောင်းရှိသလားနာမည်ဆိုးတွေပဲရှိသလားနာမည်ဆိုးတွေပဲရှိပါဗျာန
နာမည်စုတွေကဘာလဲဆိုရင်အန္တာဘာလာဩမတကအန္တာဆိုတာကအကံဘာလာဆိုတာကလူမိုင်ဘာလာဆိုတာကအမဩမတကဆိုတာကအယူဒီဘေးတွေမသိရဘူးလားသိရမှာလားသိရမယ်ဒါကပုထုဇဉ်တွေရဲ့နာမည်နောက်တစ်ခါကျတော့ဒီဘေးဒီလိုနာမည်စိုး၃မျိုးရှိတဲ့ပုထုဇဉ်တွေရဲ့အစွမ်းအစကိုလည်းကြည့်လိုက်ရအောင်ပုထုဇဉ်ရဲ့ဘာလို့အစွမ်းအစဘာကြောင့်ပုထုဇဉ်ခေါ်လဲမှတ်ထားမယ်နော်ဆရာအမျိုးမျိုးမျက်နှာကိုမော့ကြည့်ရလို့ပုထုဇဉ်ဟုတ်ပြီလားဘာကြောင့်ပုထုဇဉ်ခေါ်ဆရာအမျိုးမျိုးမျက်နှာကိုမော့ကြည့်ရလို့ဟုတ်လားမဟုတ်လားဒါဖြင့်ဆရာအမျိုးမျိုးမျက်နှာကိုမော့ကြည့်ရတာဒီသူမြင်လို့လားကမ်းလို့လားကန်းတဲ့ခါကျတော့အော်ဒီဆရာကတော့ကိုယ့်ကိုဒုက္ခရောက်စေတဲ့ဆရာလားဒုက္ခကလွတ်မြောက်အောင်ကယ်တဲ့ဆရာလားသူ့မှာခွဲခြားနိုင်ရဲ့လားမခွဲခြားနိုင်ဘူးဒီလိုဆရာမားပဲမသိရအောင်လားသိရလားအော်နောက်တစ်ခါဒီလိုကန်းချင်းကြောင့်ဆရာမျိုးမျိုးမျက်နှာကိုမော်ကြီးတဲ့ခါကျတော့ तू မယူရအောင်လားယူရလားတော့ကိုယ်လုတ်တဲ့အလုပ်တွေကိုအလုံးစုံပြည့်ဆရာခိုင်းတဲ့အတိုင်းလုံးလုံးနေရပြီမဖြစ်ဘူးလားဖြစ်သလားနောက်တစ်ခါကျတော့ယူလို့ပြီးခါကျလူမိုက်ဘွားကိုလည်းမရောက်ရအောင်လားရောက်ရလားတော့ကိုယ့်ရဲ့ကံတိုင်းလုပ်မယ်ဆိုရင်မှန်ရင်မှန်တယ်ဥမာသို့တော်လည်းဆရာမားပဲတင်လိုက်တဲ့ခါကျတော့လမ်းမပေါ်မရောက်ဘူးလားရောက်သွားမှာလားရောက်သွားမှာနော်သူတို့ကောင်းတို့ကြီးမရောက်နိုင်ဘူးလားရောက်နိုင်လားဒါဖြင့်ဒီလိုဆရာမားပဲတင့်ပြီဆိုရင်ဘာလဲတော့ဆရာမားပဲတင့်ပြီဆိုရင်အကုသိုလ်တွေ तू မကျူးလွန်နိုင်လားရှိပါအောင်မလားရှိပါအောင်သူတို့ကောင်းတို့တွေ့ကြည့်လိုက်လေအစားတသက်လေသူဒီမင်းမျိုးမင်းတွေမဖြစ်ဘူးလားဖြစ်သလားတတိလည်းမကောင်းလားကောင်းသလားဒီတဘွားဒီတခဏပစ္စည်းမဘူးကပုံကိုလေသို့တော်ညာလေရှင်ဒီဝရဆိုတဲ့ဆရာမဘေးတင့်လိုက်တဲ့အခါကျတော့အခုဘယ်ရောက်သွားပြီတဲ့တော့အဝီစီငရေရောက်ရတယ်ဒါဆိုရင်ဆရာမဘေးနောက်မှာဒုစရိုက်ဘေးလည်းမပါဘူးလားပါသလားပါတယ်နော်နောက်တစ်ခါဇိမ်စမာနမချောလားချောလားသူတော်ကောင်းတို့ဦးစင်းတို့လို့အမိဝန်းနဲ့ညှိပတ်တဲ့နေရာမှာ तू ဖြစ်တာမဟုတ်ဘူးနော်မကြီးပြင်မှာ तू တတိမတည်လားတည်လားတော်တော်လေးကို तू စင်ကြယ်နေတဲ့ကလေးမလေးရုပ်ပိုင်းဆိုင်ရာပေါ့လေသို့တော်တိတ်ထိဆိုတဲ့ဆရာမဘေးတင်လိုက်ချင်းကြောင့်မြတ်စွာဘုရားကို तू လက်ညှိုးငေါငေါထိုးပြီးတော့မပြင်းမဘူးလားပြင်းမသလားပြင်းမရတာပြင်းမတဲ့ခါကျတော့ဆရာမဘေးတင်ပြီးဆရာမဘေးနောက်ကနေပြီးတော့ဒူးစရိုက်ဘေးလည်းတင်သွားပြီအဲ့ကျတော့ဟောအပေဘေးမတင်မြောင်ဘူးလားတင်လာလားဒါဆိုရင်ဆရာမဘေးလည်းတင်နိုင်တယ်ပြီးရင်ဒူးစရိုက်ဘေးလည်းတင်နိုင်တယ်ပြီးရင်အပေဘေးလည်းတင်နိုင်တယ်မတင်နိုင်ဘူးလားတင်နိုင်လားကဲဒီအပေလေးပါရက်ပြည့်ရှိပါမှာဘေးနရဘေထာနာကိုဘလို့ပုံစံနဲ့ကြမယ်ဆိုတဲ့တော့မသိနိုင်တဲ့ဝိနိပါတိကဘေးလည်းမသိနိုင်ဘူးလားသိနိုင်လားဒါကြောင့်မို့ဒီလိုမျိုးဘေးတွေသိရတာဒီအရိယာဖြစ်လို့လားပုထုဇဉ်ဖြစ်လို့လားပုထုဇဉ်ဖြစ်ပါဗျာဆရာတော်ကျေးဇူးမပြုထားလားပြုထားလားပြုထားပါဗျာဘလို့ပြုထားအပြစ်တကာဟူသမ ्या တို့ဒီပုထုဇဉ်ဖြစ်ခြင်းဒီသာလေအကြောင်းရင်းရှိကုန်၏မဆုံးမလားဆုံးမလားဆရာတော်အမြဲတမ်းပြောတယ်လေရှင်ဒီဝရကြီးဖရာကိုတွေးစိမ့်ရှိရှိထွက်အောင်ပြုရတဲ့ကံကြီးကိုကျူးလွန်ကျူးလွန်မိလေခြင်းလို့လည်းမပြစ်မလိုက်နဲ့ကိုလည်းပုထုဇဉ်ဖြစ်ကမလွတ်မြောက်ဘူးဆိုရင်ရှင်ဒီဝရလို့ဖရာကိုကန့်နမတိုက်မှလားတိုက်မှမလားတိုက်မှမလားတော့ဇိမ်စမာနာဟာလေတော့ဖရာကိုလက်ညှိုးဝတ်ထုပ်တော့ဆွဆွဲမိလေခြင်းဆိုပြီးတော့တွားပြီးတော့အကဲ့ရဲ့မစောနဲ့ကိုလည်းပုထုဇဉ်ဖြစ်ကမလွတ်ရင်ဒီကံမျိုးကိုမကျူးလွန်နိုင်ဘူးလားကျူးလွန်နိုင်လားကျူးလွန်နိုင်တယ်ကြောင့်မို့အပြစ်တကာဟူသမ ्या တို့ဒီပုထုဇဉ်ဖြစ်ခြင်းဒီသာလေအကြောင်းရင်းရှိကုန်၏ဒါဆိုရင်ပုထုဇဉ်တော့အဖြစ်မှာပဲတည်မယ်ဆိုရင်ဆရာမဘေးလည်းသိရမယ်ဘာမဘေးသိရမလဲတော့ဒုစရိုက်ဘေးလည်းသိရမယ်အပေဘေးလည်းသိရမယ်ဝိနိပါတိကဘေးလည်းသိရမယ်ဒါဖြင့်ဒီလိုဘေးတွေသိရတာဒီအရှုခံဖြစ်တဲ့ခန္ဓာနောက်ကနေပြီးတော့ရှုညံလိုက်လို့လားမလိုက်လို့လားလိုက်လို့ပါဗျာဒါကြောင့်မို့ရှုကြဟုတ်တယ်နော်အရှင်မြတ်မရှုလဲပြက်နေတာပဲရှုလဲပြက်နေတာပဲဒီလိုမျိုးအပေခန္ဓာရတာကရှုတဲ့သူတွေရောက်သလားမရှုတဲ့သူတွေရောက်သလားရှုတဲ့သူတွေကတော့တန်တရာပြက်မှာလေဒီလိုမျိုးကိုအထမြောက်စရာမလိုတော့ဘူးဟုတ်လားအရှုကနောက်ကနေမှဟောရှုညံတာလိုက်လိုက်မယ်ဆိုရင်လောဘမသိဘူးလားသိနေမှာလားလောဘသို့တဲ့တဏှာသိပြီဆိုဥပါဒံကလည်းအထတော့ဆွဲလန်းစရာလိုပါအောင်မလားကံသုံးပါးထမြောက်စရာလိုပါအောင်မလားမလို့တော့ဘူးမလို့တော့ဘူးဒီလိုမှကံမထမမြောက်ရင်ပိတ်တာပုံရောက်เสียလို့ပါအောင်မလားဒါဖြင့်ဒီလိုပိတ်တာပုံရောက်ရတာဒီအရှုခံဖြစ်တဲ့ခန္ဓာနောက်ကရှုညံလိုက်လို့လားမလိုက်လို့လားမလိုက်လို့ပါဗျာဒါဆိုရင်သူတော်ကောင်းတို့ကိုမေးကြည့်ရအောင်ဒါဒီတခြားလားဓမ္မဖြစ်စင်မဲ့လားဓမ္မဖြစ်စင်ပါဗျာ
်ဗျာဓမ္မဖြစ်စဉ်ဆိုတာပုဂ္ဂိုလ်ကြီးငယ်ရွေးရလားရွေးပါဗျာမရွေးဘူးတော့သူတို့ကတော့အသက်ကြီးအသက်ငယ်လည်းမရွေးဘူးဂုံကြီးဂုံငယ်လည်းမရွေးဘူးဟောသူတို့ယောဂီတို့ကတော့ယောဂီတို့မဟုတ်အောက်မှာထိုင်ရလို့ရှစ်ပါးသီလပဲတင်လို့အောက်မှာထိုင်နေဥစဉ်ကပလင်ပေါ်မှာထိုင်ပြီးတော့မှတရားဓမ္မတွေကျေးဇူးပြုနေတယ်ပုဂ္ဂိုလ်ကလည်းမရွေးဘူးဥစဉ်လည်းအရှုကခန္ဓာနောက်ကနေမှရှုညံမလိုက်ရင်ဘလို့လျောက်မလဲတော့ပြုံပြုံလေးနဲ့ပြုံပြုံလေးနဲ့ပြုံပြုံလေးနဲ့မရောက်ရောက်လားရောက်ရမှာလားဒါဖြင့်ပိတ်တာကိုရောက်ရတာဒီအရှုကနောက်ကနေရှုညံလိုက်လို့လားမလိုက်လို့လားမလိုက်ပါဘူးဗျာဒီကောင်တို့တွေကိုလိုက်ကြသလားအမှန်တိုင်းဖြစ်နော်ဘယ်နှပါးသီလထိန်သိကြတယ်နော်အဲ့ဒီမှာငါးခုမြောက်ကမူတာဝါဒဝေရမဏိဒိက္ခာပဒံတမာရိယာမိမဆောက်တီလားဆောက်တီလားသူလိညာရွေလဲကျေကျေပြောလိညာရွေလဲမပြောပဲအမြဲရှောင်မှဆောက်တီတဲ့တီလားကရိုးရိုးတီလားလားပရမတ်ထတီလားလားစီဝိတံအတကိုစစမနောပိဆွန်ရညာတော်လဲဒိက္ခာပဒဟံတီလားတော်ဒိက္ခာပုဂ္ဂိုလ်နာစစမိမစွန်လို့မချိုးပြတော့ပါဗျာမထိန်လားထိန်လားရိုးရိုးတီလာလားပရမထာတီလာလားဟုတ်တယ်နော်ဒါဆိုဦးဇေယျမေးပြီးအချင်းချင်းနဲ့မတွေ့ဘူးလားတွေ့မှာလားအချင်းချင်းနဲ့တွေ့တဲ့အချိန်တီလာကိုဖြတ်ကြမှာလားအမှန်တိုင်းဖြေကြမှာလားအမှန်တိုင်းဖြေတဲ့သူတွေကမက်ကင်လမ်းပေါ်ရောက်ကြမယ်နော်အမှန်လမ်းပေါ်အမှန်တိုင်းဖြေတဲ့သူဘယ်လမ်းပေါ်ရောက်လိန်ပြီးတော့ဖြေတဲ့သူတွေကဘယ်လမ်းပေါ်ရောက်ပြုံပြုံလေးနဲ့ပိတ်တာဘုံအလုံးအမှန်တိုင်းဖြေဖုံးလေးကိုပုတ်တဲ့အချိန်ဗါတယ်တော့ဒါဟာမြင်ခန္ဓာလေးပေါ်တယ်လို့ဘယ်သူများရှုပါဘူး။ဟိုပြောတော့ဖြစ်အတက်နေမှာတော်ဆိုဟင်ပြီးတဲ့ခါကျတော့ဒီထဲမှာစိတ်တူစရာလေးတွေလည်းမပေါလားပါလားမို့ပါပါဘူး။အဲကျတော့မမဲ့လေးနဲ့ငရေရောက်ကြမှာမဖြစ်နိုင်ဘူးလားဖြစ်နိုင်လားကဲအိမ်မှာရောက်တဲ့ခါကျတော့ခင်ဗျားတို့ TV လေးတွေမကြည့်ကြဘူးလားကြည့်ပါရဲ့ဆရာတော်ပြောပြောနေတဲ့ကိုရီးယားကားလေးတွေလည်းမကြည့်ဘူးလားကြည့်ပါရဲ့ဟောအမျိုးသမီးတွေကြမင်းသားလေးချော်တယ်ဆိုရင်အဲ့လိုတော့မကြည့်နိုင်တော့ဖြစ်သွားမယ်နော်မြင်စိတ်လို့ရှုမယ်ဆိုရင်ခန္ဓာအရှိနဲ့ဉာဏ်အသိကိုက်နေမှာဟုတ်တယ်နော်ကြည့်ရင်ကြည့်ရင်လည်းဘာဝနာမဖြစ်ဘူးလားဖြစ်နေမှာလားအခုကြတော့အဲကိုရီးယားသေးကိုယူကိုရီးယားမင်းသားလေးကချော်လိုက်တာအသားလေးကလည်းဖြူလို့ဟုတ်လားသူစပင်လေးပုံစံလေးကလည်းလလိုက်တာဘာဖြစ်ပြီတဲ့တို့တဏမကြည့်ရမနေနိုင်တာကဆက်ပြီးတော့ကြည်သလားမကြည့်ကြဘူးလားကံနေထားမြောက်ပြီးဒီကံဒီကောင်းတဲ့ကံလားမကောင်းတဲ့ကံလားเนาะဘလို့မကောင်းတဲ့ကံလဲလောဘကလေးနဲ့လောဘကြီးအုပ်ချုပ်တဲ့ကံနောက်တနည်းပြောမယ်ဆိုလောဘနဲ့သေပိတ်တာပြေမသွေရောက်တတ်သည်ဒါဆိုရင်Facebook သုံးရအောင်မလားသုံးတော့ပါဗျာတယောက်နဲ့တယောက်ဗီဒီယိုကောလေးခေါ်ပြီးတော့စကားပြောကြမလားသုံးတော့ပါဗျာဒါအာမခံချက်မပေးကြတော့သူတို့ပြောမှလေဟုတ်လားသူတို့ကောင်းတို့ရေသုံးတတ်အောင်ညွန်ပြတာနော်ဘာလဲတော့သုံးတတ်အောင်ညွန်ပြတာအခုကခင်ဗျားတို့ကသုံးလဲသုံးတယ်စွဲလဲစွဲတယ်သုံးလဲသုံးတယ်စွဲလဲစွဲတယ်သုံးတာကပြဿနာမရှိဘူးဒီစွဲတာကြီးအပေမပုတ်လားပုတ်လားသုံးဘောကိုကိုမှရှိနေတဲ့ဥစ္စာပဲတမိုးတတော်ကောင်းလို့ကြိုင်တဲ့ဖုံးနေကတော့တရက်တစ်ရက်တန်တာဟုတ်ရဲ့လားဟုတ်ပါဘူးတရား200တန်တာဟုတ်ရဲ့လားဟုတ်ပါဘူး1000 2000တန်တာဟုတ်ရဲ့လားဟုတ်ပါဘူးဘယ်လောက်တောင်တန်းနှစ်သိန်းနဲ့ဒီကြတဲ့အစ်မင်းတဲ့သူကြတော့ iPhone တွေကမကင်လားကင်လားတမိုးကြီးတွေပြီးထားတာလေမိမိတွေအသုံးချလိုက်မယ်ဆိုရင်မိမိတွေသူဒီဟောမက်ဖို့ရအောင်ကျေးဇူးမပြုလားပြုသွားမလားဟုတ်ပါဘူးတုံတတ်အောင်နော်ရှုလေပြက်မှာပဲမရှုလေပြက်မှာပဲအဲရှုတဲ့သူကြတော့မက်ဖူရမှာပေါ့မရှုတဲ့သူကြတော့ပိတ်တာဖြစ်မှာပေါ့ခင်ဗျားတို့ဘယ်လမ်းရွေးချင်းပြုံပြုံလေးနဲ့ပိတ်တာဘုံသွားခြင်းသလားရှုပွားပြီးတော့အသုံးချရမှာလားရှုပွားပြီးတော့သုံးချရဖျားစုဟင်သုံးလို့ရတယ်သူတို့ကောင်းတို့ရဲ့ကြည့်လိုက်လေကိုညာရှိသလောက်ပေါ့ဟုတ်တယ်မလားတကွက်ကြည့်လိုက်လို့နောက်တကွက်ရွှေ့လိုက်တယ်မရှိတော့ဘူးဆိုရင်အော်မြင်ခန္ဓာလေးမရှိတော့ဘူးဒီတိုင်းလေးရှုနေပဲဆိုပိတ်တာပုံရောက်ဆရာလို့ပါအောင်မလားဒီ Facebook ကနေပြီးတော့ကိုယ့်အတွက်မက်ဖို့တွေမရအောင်လားရနေမှာလားဒါမှခင်ဗျားတို့ကရှုကြသလားမရှုဘူးလားမရှုရင်တော့ပြုံပြုံလေးနဲ့
ပိတ်ကြဘုံတန်တရားမကျေပွားလားကျေပွားသွားလားအဲ့ဒီဒါအဲ့ဆိုတန်တရားကျေပွားတဲ့ခါကျတော့ကြည့်လိုက်ရင်အကောင်းတွေကျေပွားသလားအဆိုးတွေကျေပွားသလားအဆိုးတွေကျေပွားပါဘယ်လိုအဆိုးတွေတဲ့တော့လေလန်းကြီးဖြစ်သွားပြီလေဘာလန်းကြီးဖြစ်သွားပြီလေတော့လေလန်းကိုကြည့်လိုက်အောင်တစ္ဆာအနေနဲ့ပြောမယ်ဆိုဟောဒုက္ခတစ္ဆာတွေကဘာတစ္ဆာတွေပေါက်ဖွားသမုဒိယတစ္ဆာပေါက်ဖွားရင်သမုဒိယတစ္ဆာကြီးအကျိုးတစ္ဆာလားအကြောင်းတစ္ဆာလားအကြောင်းသမုဒိယတစ္ဆာပေါက်ဖွားမယ်ဆိုရင်အကျိုးပေးအနေနဲ့နတ်ပြည်ရောက်ကြမှာလားဒုက္ခတစ္ဆာပြန်ရကြမှာလားမတိပြန်ဘူးဆိုရင်သူတို့ကောင်းလို့ဒုက္ခတစ္ဆာတွေကဘာတစ္ဆာတွေပေါက်ဖွားသမုဒိယတစ္ဆာပေါက်ဖွားရင်ဘာတစ္ဆာပြန်ရဆုံးပါအောင်မလားမဆုံးတာလဲအကောင်းမဆုံးသလားအပေလေးပါးမှမဆုံးရသလားအော်ဒါကတစ္ဆာနှစ်ခုနဲ့လေလိုက်တာနော်ဒီမှာကြည့်လိုက်အောင်သူတော်ကောင်းတို့ရေသူတော်ကောင်းတို့ဥစဉ်တို့ခန္ဓာကြီးကဘာတစ္ဆာပြန်ပေါက်ဖွားတာကဘာတစ္ဆာသမှုရိယနောက်ပြန်ရကြမှာကဘာတစ္ဆာအဝိုင်းမောအဝိုင်းထပ်ပြီးတော့မဆုံးတဲ့လမ်းကိုပြေးရမှာဒုက္ခလမ်းစဉ်ကြီးနဲ့မလဲပတ်ဘူးလားလဲပတ်သွားပြီလားဝတ်သုံးပါးအနေနဲ့လည်းကြည့်လိုက်အောင်သူတော်ကောင်းတို့ဥစဉ်တို့ခန္ဓာကြီးဒီတခြားလားဝိပါကဝတ်ဖဲလားวิภากาวุฒิเนี่ยนี่มาជីไล่อ๋อฮอกว่าบะโลกิเลสาวุฒิไม่ปอกพวาบุล่ะกิเลสาวุฒิก็ตนาเนอุปาทานบาวอกิเลสาวุฒิฮอกัณฑากัมมาวุวิภากาวุฒิก็นี่กิเลสาวุฒิปอกพวาจริงจังกัมมาวุฒิทาเหมี่ยวบีไตตาสุดะวิภากาวุฒิจิโจเปบีอก้าวนี่เลยยะดล่ะไม่ก้าวน่ะดิเวเลยยะดล่ะမကောင်းတာတွေပဲလဲရတာနောက်တစ်နည်းပြောမယ်ဆိုဒီဟာဒီတခြားလားအသေးနယ်ပဲလားအသေးနယ်ပါဗျာဘာနယ်အသေးနယ်ပိဋ္ဌာခန္ဓာလဲပိဋ္ဌာအိုးအိုးပုပ်ပန့်ပိဋ္ဌာမေမွေပိဋ္ဌာအိုးအိုးပိဋ္ဌာနာနာပြီးပိဋ္ဌာလိုသေးနော်အသေးလန်းစင်မဖြစ်ဘူးလားဖြစ်သလားဖြစ်ရမှာနော်အသေးနယ်မဖြစ်ဘူးလားဖြစ်မှာလားကဲသူတော်ကောင်းတို့ဥစဉ်တို့ရဲ့ခန္ဓာကြီးကခန္ဓာမန်အသေးဆိုတခြားလားမရဏပဲလားအဲ့ဒါကိုမန်နဲ့ပြောကြည့်ရမှာပေါ့ခန္ဓာကခန္ဓာမှန်ခန္ဓာကခန္ဓာမှန်ပေါက်ဖွားတာကအဘိသင်္ခါရမှန်အဲပေါက်ဖွားတာကကိလေသာမှန်ဘာမှန်ကိလေသာမှန်တဏှာဥပါဒံကကိလေသာမှန်ကံကအဘိသင်္ခါရမှန်မဖြစ်ဘူးလားဖြစ်လားဟုတ်ပိဋ္ဌခန္ဓာကခန္ဓာမှန်ဒီမှာကမေစုမှန်အသေးနေတဲ့မလဲရောလားလဲရလားကြည့်လိုက်အောင်သူတို့ကောင်းလို့တစ္ဆာအနေနဲ့ကြည့်လိုက်တော့လေအစိုးတစ္ဆာနှစ်ပါဟုတ်ပြီနော်ဝတ်သုံးပါးအနေနဲ့ကြည့်တဲ့တော့ဘလို့မှထွက်လန်းမရှိတော့ဘူးအပြီးတော့လည်းကြည့်လိုက်တဲ့ခါကျတော့လည်းအသေးနယ်ကြီးဖြစ်နေတယ်ဒီလိုမျိုးအသေးနယ်ကိုရောက်ရတာဒီအရှုခံဖြစ်တဲ့ခန္ဓာနောက်ကရှုညာလိုက်လို့လားမလိုက်လို့လားမလိုက်တဲ့ခါကျတော့ပြုံပြုံလေးနဲ့ပိတ်တာဘုံဖြစ်သွားပြီဒါမျက်စိနဲ့ပြောတာနော်နားမှလည်းမဖြစ်ဘူးလားဖြစ်မှာလားတခြင်းလေးတွေလည်းနားမထောင်ဘူးလားကြိုက်တဲ့တခြင်းဆိုရင်တခြင်းကိုပိတ်လိုက်သလားဆက်ပြီးတော့နားမထောင်ခြင်းဘူးလားနားထောင်ခြင်းသလားဆက်ပြီးတော့နားထောင်ခြင်းနာကတဏဘေးကနေပြီးတော့မှလက်ကလေးနဲ့တော့ကိုယ့်ရဲ့ကိုယ့်ရဲ့ဖုံးလေးကိုယူမယ်ပဲဖြစ်ဖြစ်မိမိနားထောင်နေတဲ့တခြင်းလေးကိုပိတ်မယ်ဖြစ်ဖြစ်ကြိုက်ရလားဆက်ပြီးတော့မဖြစ်မနေနားထောင်ခြင်းနာကဥပါဒံဆက်ပြီးတော့နားမထောင်ဘူးလားကံအထမမြောက်လားမြောက်လားဒါဖြင့်နားထောင်မှုနဲ့ပတ်သက်ပြီးတော့လည်းပြုံပြုံလေးနဲ့ပိတ်တာဘုံမရောက်ရောက်လားရောက်ရလားဟောနှာခေါင်းမှလည်းမဖြစ်ဘူးလားဖြစ်မှာလားရေမွေးကောင်းကောင်းလေးတွေမတုံးဘူးလားတုံးတယ်မှုမွေးလေးဆိုရင်ဆက်ပြီးတော့မတုံးခြင်းဘူးလားတုံးခြင်းလားတုံးခြင်းတာကတဏှာပြီးတော့ဒီဘူးလေးကိုကြကြနာလေးမသိမ့်ဘူးလားသိမ့်သလားဥပါဒံပြီးအမြဲတမ်းမတုံးဘူးလားတုံးသလားကံပိတ်တာမရောက်နိုင်ဘူးလားရောက်နိုင်လားကဲစာမှုတောင်မှုနဲ့ပတ်သက်တော့ကောဒီတိုင်းသွားတာပဲနောက်တစ်ခါသူတော်ကောင်းတို့အင်ကြီးကောင်းကောင်းလေးတွေလည်းမဝတ်ကြဘူးလားဝတ်ကြလားတိုက်ကောင်းကောင်းလေးလည်းမနေကြဘူးလားကာကောင်းကောင်းလေးလည်းမစီကြဘူးလားစီကြတယ်နော်ကဲကာကောင်းကောင်းလေးပေါ်တက်လိုက်တဲ့အခါကျတော့ခေါင်းလေးငုံပြီးတော့မျက်နှာလေးအောက်ချပြီးတော့တက်သလားဘာလို့ပြောမလဲမုံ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 နဲ့တက်ကြသလားအဲ့ကျတော့မိမိကားကိုตาရလို့လားမตาရလို့လားตาရတာကတဏှာပြီးတော့မတက်ရမနေနိုင်တာကឧបဒံကားပေါ်ကိုဆွင့်နေမောင်းသွားပြီးကံပြုံပြုံလေးနဲ့ပိတ်တာဘုံမိမိတိုက်ထဲကိုဝင်ရှင်နေဟုတ်လားမရှိလားရှိလားဒီတိုင်းမသွားလားသွားမှာလား
တခါတခါကြလဲမိမိမြင်ဘူးကြားဘူးနံဘူးစားဘူးတာတဲ့ဟာတွေအာယုံဟောင်းနေကိုပြန်ပြီးတော့မတွေးဘူးလားတွေးနေသလားတွေးနေပါအာယုံကောင်းကောင်းလေးတွေကိုတွေးနေတယ်လीဟုတ်လားပြန်ပြီးတော့ဟိုလိုပြောရင်တော့ပြန်ပြီးတော့တတိရနေတာပေါ့ပြန်ပြီးတော့မစင်စားဘူးလားစင်စားလားအဲ့လိုစင်စားတဲ့အချိန်ကိုယ်စိတ်ကူးလေးကိုများဖြစ်မဲ့သူများရှိကြိုက်ရဲ့လားမကြိုက်ဘူးမကြိုက်တဲ့ခါကျတော့မိမိစိတ်ကူးလေးကိုตายရလို့လားမตายရလို့လားตายရတာကတဏှာဆက်ပြီးတော့မတွေးရမနေနိုင်တာကဥပါဒ်ဆက်ပြီးတော့တွေးနေတာကကံအဲ့ကြတော့ပြုံပြုံလေးနဲ့ပိတ်တာကိုတန်တရားမကျေပွားလားကျေပွားသွားလားဒါဖြစ်ဒီလိုတန်တရားကျေပွားရတာသည်အရှုခံဖြစ်တဲ့ခန္ဓာနောက်ကရှုညံလိုက်လို့လားမလိုက်လို့လားပြုံပြုံလေးနဲ့ပိတ်တာဘုံကဲသူတို့ကောင်းလို့မျက်နာတွေဘလို့ထားကြမလဲတော့မမိတ်ထားမလားခတ်တည်တည်နေကြမလားကြည်ကြရအောင်မမိတ်ထားမလို့ထားဘလို့ထားမလဲဟောကြည်လိုက်အောင်မကောင်းတဲ့ဝေဒနာဆိုရင်တခြားတွေ့မလားဒုက္ခဝေဒနာပဲလားဒုက္ခဝေဒနာကိုဘယ်သူများခံစားခြင်းကြားတဲ့တော့မခံစားခြင်းဘူးဟုတ်တယ်နော်ဘယ်သူများခံစားခြင်းလဲမခံစားခြင်းဘူးမခံစားခြင်းတဲ့ခါကျတော့ဟောဒေါသမလာဘူးလားလာမလားမခံစားခြင်းဘူးလေဒေါသအဲ့ဒေါသနောက်ကနေပြီးတော့မှအင်းဒီဒုက္ခနဲ့ဆိုတော့ငါတော့မလွယ်ဘူးတနေတော့ကပြီးရင်ပရိဒေဝဒုက္ခဒေါမနတ္တဥပါယတာအတဝသမှုရိယအဝိဇ္ဇာသမှုရိယအဝိဇ္ဇာပစ္စယသင်္ခါရာကြည့်လိုက်ဦးကံသင်္ခါရဆိုတခြားလားကံနေထားမြောက်တာပဲလားကံဒီကံကိုကြည့်လိုက်တော့လေကောင်းတဲ့ကံလို့ဆိုမလားမကောင်းတဲ့ကံလို့ဆိုမလားဒီကံဖြစ်ဖို့အတွက်အဝိဇ္ဇာကကျေစွပြုတယ်ဒီအဝိဇ္ဇာဖြစ်ဖို့အတွက်အာတဝါကကျေစွပြုလိုက်တယ်ဒီအာတဝါအပေါ်မှာဒေါသကအုပ်ချုပ်ထားတယ်ကောင်းတဲ့ကံလို့ဆိုမလားမကောင်းတဲ့ကံလို့ဆိုမလားမကောင်းတဲ့ကံဆိုတဲ့ခါကျတော့ကောင်းတဲ့ခန္ဓာကိုအကျိုးပေးမလားမကောင်းတဲ့ခန္ဓာကိုအကျိုးပေးမလားဒေါသနဲ့သေငရေဖြစ်မတွေ့ရောက်တတ်သည်ဒါဆိုမမဲ့လေးနဲ့ငရေမရောက်ရောက်လာရောက်လာပြုံပြုံလေးနဲ့ပိတ်ကြဖို့မမဲ့လေးနဲ့ငရေမလာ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 ခတ်တည်တည်လေးပရမတ်လဲကျွန်းတဲ့သူတွေပညာကူလဲလွန်တဲ့သူတွေမရှိလားရှိလားတီဗီကြည့်တယ်ဘသူပဲဘာကားကြီးကြီးမကြိုက်ဘူးမရှိလားရှိလားခတ်တည်မျက်နှာရုံရှုံ့မဲ့နေရပဲလေအဲ့ဒါဘယ်ပုံမှာခန္ဓာတီဆောက်သွားမှာလဲတော့ငရေပုံမှာခန္ဓာတီဆောက်သွားမှာဒါဆိုမမေ့နေကြမလားပြုံပြုံလေးနေကြမလားမနေတော့ပါဘူးခင်ဗျာတေးကြလားဟောပြောတယ်ဆရာတော်ပြောတယ်ခင်ဗျားတို့ဒီရိတ်တာမှာရောက်လို့တာဒီအတန်ထွက်တာပါဟုတ်လားအိမ်ရောက်ပြီဆိုရင်ဒီပုံထဲကဒီနေရာမှာတော့ဒီစကားတွေအများကြီးကျုပ်ဝင်နေသူတို့ကောင်းလို့ရည်ရက်ွက်ထဲမှာဦးစင်ဒီတိုင်းသွားပြောရင်ဦးစင်ခင်းနေပောက်ခံရမှာဟုတ်လားမဟုတ်လားဒါဆိုရင်သူတော်တွေရဲ့နေရာမှာသူတော်ကောင်းစကားပဲတင့်တယ်လေမသူတော်နေရာမှာသူတော်ကောင်းစကားတင့်တယ်နိုင်ပါမလားတင့်တယ်ပါဒါကြောင့်လေသူ့မှာယုံကြည်တဲ့တရားတရားမရှိဘူးလေသူတော်ကောင်းတို့ကြတာကံကံအကျိုးကိုလည်းမယုံကြည်ဘူးလားယုံကြည်ပါရဲ့ခန္ဓာကိုသိတဲ့ဉာဏ်ကိုလည်းမယုံကြည်ဘူးလားယုံကြည်လားယုံကြည်ပါရဲ့မဟုတ်တိပြောမလို့တရားနဲ့ပညာတွဲနေလို့ပြောလို့ရတာလေရက်ွက်ထဲမှာကြတော့တရားတရားမရှိမှုရှိတယ်သို့တော်သူတို့မှာတော့ပညာကမလိုက်နိုင်တဲ့အခါကျတော့အမှန်ကိုအမှန်ပြောတော့လေဘာပြောလဲခေါင်းလေးကိုလက်ညှိုးမထိုးပြတော့ထိုးပြလားဘလို့ထုတ်ပြရလဲဘလို့အဓိပ္ပာယ်နဲ့ပြောရလဲဒီကိုတော်ကမျက်နှာရှည်ရှည်နဲ့ခေါင်းနေတာမလာလားလာမလားခင်ဗျားတို့ကအတိုင်းပြောကြမလားဒီဘောဒီနေရာတော့လူမှုရေးရဒီတိုင်းပြောရမှာပေါ့ဟုတ်လားဒါဆိုပြုံပြုံလေးနေကြမလားမမဲ့လေးကောဒါဆိုဘလို့မျိုးနေကြမှာလဲတော့ဒီကောင်းနေခတ်တည်တည်တဲ့ခတ်တည်တည်နေတဲ့အခါကျတော့ဟောကြည်လိုက်ဥပ္ပခဝေနာမလာလားလာမလားအရှင်ဘုရားဒီဖုံးလေးရလေကလေးတွေမတုံးချင်လို့ဒီတော့တုံးပေးနေတာပါမလောက်လာလာလာဘာမှန်းမသိပါဘူးဗျာသူတို့ပြောတဲ့ Facebook တွေလည်းဘာမှန်းကိုမသိဘူးဟုတ်လားတချင်းတွေကလည်းဘာတချင်းတွေမှဒီတော့တရားကိုနားမထောင်ပါဘူးဗျာခတ်တည်တည်မနေဘူးလားနေလားလူကြီးဟန်ဆောင်ထားတာပေါ့လေဘာဟန်ဆောင်ထားတာတော့နောက်တနည်းပြောမယ်ဆိုတော့ယောပလီဖြစ်တဲ့ယောဂီဟန်ဆောင်ထားတာပေါ့လေတကယ်တမ်းကျတော့တခြားလားပလီတာပဲလားအဲ့လိုမျိုးပုံကိုကြာခတ်တည်တည်မနေဘူးလားနေသလားနေပါဘူး။သူတန်တန်မှာတခြားပုံမှာလားဥပိ္ပခဝိညာပုံမှာလားနေပါဘူး။ဥပိ္ပခဝိညာပေါ်တာကိုဒါဟာဥပိ္ပခဝိညာခန္ဓာ၅ပါးပေါ်တာပဲလို့ तू သိနိုင်ပါမလား။မသိနိုင်တဲ့အခါကျတော့မသိတာကအဝိဇ္ဇာ။အဲ့ဒီရဲ့ဖိဖို့လေးကိုဆက်ပြီးတော့ကြည်နေတယ်ကံအထမမြောက်လားမြောက်သွားမှာလား။အဝိဇ္ဇာကိုတော့တရားကိုကောက်လိုက်တော့မောဟ။မောဟနဲ့တည်း
ကလေးစံပြမသွေးရောက်တတ်သည်ဒါလေးကိုပဲကာယံကာယံဆဲတော့ဘယ်လိုပြောထားလဲခတ်တီတီနေပြီးတော့ကျွဲခတ်တီတီနေပြီးတော့ကျွဲသူတို့ကောင်းတို့ဘယ်လိုနေဘယ်လိုနေရှုပ်ပွားပြီးတော့နေမှာလို့ဖြစ်အာငါလေဒီနေရာကျတော့လဲခါလိုက်တာကလိုမာလီရောဒါဆိုရင်သူတို့ကောင်းတို့မြင်တဲ့အချိန်ဘယ်လိုရှု တေချာလာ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 ဦးစည်းဒီမှာခွက်တွေတရုပ်ပြထားတယ်မြင်ကြရဲ့လားမြင်ပါရဲ့ဗျာဘသူတွေများမြင်တာပါလေတေချာလာတေချာလာတေချာလာကဲနေခင်းကြတော့ဟာဓာလေးသုံးဆောင်ပြီးတဲ့ခါကျတော့ထမင်းလုံးလေးလေးစီးပြီးပြီဟုတ်တယ်နော်တောချောင်းလေးမသွားကြောက်လားသွားကြမလားတောချောင်းမှာရေပက်တာကနော် စတုံးတွေကရေပက်သလားဂဒုံးတွေကရေပက်သလားဟမ်တီလာရှင်တဲ့ကိုရီလေးတွေမပက်ဘူးလားပက်လားပက်ပါတယ်အဲ့ရှင်ကျတော့ဘလုံးနှလုံးသွင်းသူတို့ကမမြင်ဘူးလားမြင်ပါလားမြင်ပါတယ်ဘလုံးနှလုံးသွင်းမှာပါလိမ့်သိကြလားသိကြပါတယ်အဲ့ဒါဆိုရင်တော့သူတို့ကောင်းတို့မြင်စိတ်ကလေးပေါ်တယ်ဆိုရင်တော့အပေလေးပေါက်တခါကြီးပိတ်သွားမှာဘာလို့လဲအခန္ဓာရှိတဲ့ညာသိမကြိုက်ဘူးလားကြိုက်သွားမှာလား နမို့နော်ဟင်ဂဒုံးဖြစ်ပြီးတော့မှသူနဲ့ဘာဆိုင်နာမတ်လို့မက်မက်လေးနဲ့ငရဲမလောက်လတ်လာမလားဟဲ့ကိုရင်လေးတွေလည်းရေပက်တယ်တော့ပြုံပြုံလေးနဲ့ပိတ်တာဗောဟဲ့မကြည့်ကြနဲ့မကြည့်ကြနဲ့ခတ်တီတီနေပြီးတော့ကျွဲမပြေဘူးလားပြေမလားသိကြလားဒါဓမ္မလန်းစင်တော့ဓမ္မလန်းစင်ဆိုပုဂ္ဂိုလ်ရွေးရဲ့လားရွေးပါဗျာနေရရွေးရဲ့လား ပုံစံကိုရွေးရလားရွေးပါဗျာဒီကနေ့ကအင်္ဂါနေ့ရက်ကိုရွေးပါမလားရွေးပါဗျာမရွေးဘူးသူတို့ကောင်းတို့ကြီးဓမ္မဖြစ်စဉ်ကပြုံပြုံလေးနဲ့ဆိုရင်ပိတ်တာဖြစ်မှာမဲ့မဲ့လေးနဲ့ဆိုရင်ငရဲပဲခတ်တီတီနေရင်လဲကျွဲဒါဆိုဘယ်လိုနေရင်းနေပါဗျာမြင်တဲ့အချိန်ရှင်းနေပါဗျာကြားတဲ့အချိန် ကဲရေမူလေးကောင်းကောင်းတုံတဲ့အချိန်နေခင်းကြတော့ကဲသူတို့ကောင်းတို့တွေကိုကောင်းကောင်းမွန်မွန်လေးကြွေးတဲ့အချိန်ကဲဒီခုကြတော့အဖြူနဲ့ယောဂီရောင်ပေါ့ဒီဖက်ရှင်လေးဝတ်ပြီးပြီးတော်ချောင်းကိုသွားကြမယ်ဒါမှမဟုတ်မန္တလေးကိုခိုးပြီးတော့မသွားပါဘူးဟုတ်တယ်မလားမသွားပါဘူးဟုတ်လားအဲ့ချိန်ကျတော့အင်ဂျီလေးတွေမဟုတ်ဘူးလားဝင်မလား ကာပါလာတယ်လို့မိမိကားကိုတက်လိုက်မယ်ဘယ်သူမှမဘယ်သူမှငါကားလို့မစီနိုင်ဘူးမဖြစ်နိုင်ဘူးလားဖြစ်နိုင်လားဓမ္မဖြစ်စင်တော့အဲ့ဒီချိန်ကျကားဘော်ကိုတက်တဲ့အချိန်ပြုံပြုံလေးနဲ့တက်ကြမလားမမဲ့ကြီးနဲ့တက်မလားမသိမသာတက်မလားဘယ်လိုတက်မှာလို့ရှီလန်းလေးတင်လိုက်တာနဲ့ဒီပိုင်းနဲ့အော်ဒါကိုစိတ်ကလေးပေါ်သွားပြီမဖြစ်ရဘူးလားဖြစ်ရမလား ชีลันนี่ลั่นไล่ตาเนี่ยตัวเนี่ยโกเซกเล่ปอทวาบีกุดอซีอะไรนี่ก็กันไล่ตาเนี่ยตัวเนี่ยโกเซกเล่ปอทวาบีเอ้าจ้ะแล้วตูรก็อนิมณีล่ะนี่มาล่ะชุบป๊าบีรอณีจะเมอะสู่อเปดกะไม่เปิบล่ะเปิบมาล่ะชุบป๊าบีครับแกดะสู่ตูรก็น่ะเปิบลุเป็ดน่ะณีจะมาล่ะชุบป๊าบีครับซาได้เฉิงแลชุบป๊าวุดได้เฉิงแลชุบป๊าจั่นด้วยได้เฉิงแล စိတ်မှာဒိဋ္ဌိအများဆုံးမကပ်လာကပ်လားအာဒီတော့နာယီပါယီပဲနေရှင်နေဖရာတကယ်တော့သူနာယီပါယီနေတာဟုတ်ရဲ့လားဟုတ်ပါဘူးစိတ်ကဘွဲမပေါက်လားပေါက်သလားသူတို့ကောင်းတို့ကြီးကံနေနေရတော့ကြည့်လိုက်ရင်သူကာယကံငြိမ်နေတာပဲမနောကံကဘွဲမပေါက်လားပေါက်သလားဟုတ်တယ်နော်ကဲဘွဲပေါက်တာအကောင်းနေဖြစ်သလားမကောင်းတာတွေပဲဖြစ်ရလားဖြစ်နေတာပဲဒါဖြင့်ဒီလိုမကောင်းတာတွေဖြစ်ရတာဒီခန္ဓာအရှိနဲ့
nyan di kai ao ma chin ma chou sa ya lo chou sa ma la chou sa ma so no di lo myo no a ko lo a pe da ga ma paik la paik ma la de ke lou da shu bwa lai dukkha winna le paw do le o da ha winna be phit pi do pye twa da be dukkha winna le paw do le winna be khan sa de tabor li be li hou la mhou la tu lo kaung no 9 nai chai tia thai no ma chan pi nga a ma hou la ta cha la a yong me la သူတော်ကောင်းတို့ရဲ့ကာယပတာတာတခြားလားဓွာတာပဲလားဒါဆိုကျမ်းမြင်ဒီလဲနန္တရားလားယုတ်တရားလားသူတော်ကောင်းတို့ကာယဒီလဲနန္တရားလားယုတ်တရားလားစ
ဆက်သွယ်ပေးတာကဘသူဟတ်တာဟုတ်တယ်နော်ယုံနှစ်ပါးတိုက်ဆိုင်ပြီလေနန္တရားမပေါ်ဘူးလားပေါ်မှာလားပေါ်ပါပါဆက်ထိုင်ငါးစားကတော့ဒုက္ခဝေဒနာဆက်ထိုင်ငါးစားကတော့ဒုက္ခဝေဒနာပါဗျာဘယ်နှခါများရှုပွားမိတဲ့တော့ရှုလားဒုက္ခဝေဒနာကိုရှုတဲ့သူရှိလားငါတို့တော့မနာဘူးအေးဆေးပဲရှုပွားကြသလားမရှုပွားပဲနေကြလားဒုက္ခဝင်တာလဲရှုရမှာနော်အဲ့အဲ့ဒီမှာတစ်စိတော့ဒုက္ခဝင်တာလဲမြဲရဲ့လားမြဲပါဘူးဗျာဒုက္ခဝင်တာအစာမထိုးနိုင်ဘူးလားအစာထိုးနိုင်လားမထိုးနိုင်ဘူးဒုက္ခဝင်တာအစာထိုးတော့မျက်လုံးတွေကမျက်နှာလေးတွေကဘယ်လိုနေအဲအဲ့ဒါဆိုတော့ဗေလန်းရောက်ဗေလန်းရောက်ငရဲရောက်တော့မင်းတို့သူတို့ကောင်းတို့အဲ့ချိန်မှာဖြတ်ကနေစုတိစိတ်ကြိုင်တော့သွားပြီမဖြစ်နိုင်ဘူးလားဖြစ်နိုင်လားဓမ္မဖြစ်စဉ်လေးနေရာမရွေးဘူးနောက်တစ်နည်းပြောလို့ယောဂီနဲ့ပိသအောင်လို့တန်တရာချဲ့ပြတာဟုတ်ပြီလားအဲ့ချိန်ကျတော့ရှုမျက်နှာကြီးကိုရှုံ့မဲ့နေရမှာဟုတ်ရဲ့လားဟုတ်ပါဘူးဗျာသူလဲဒုက္ခဝေဒနာသည်မမြဲဘူးလို့တွက်ထားလိုက်ဘယ်လိုလဲတော့မမြဲဘူးလို့တွက်ထားလိုက်အချိန်ကလည်းပြည့်တော့မယ်မှတ်ထားသူတို့ကောင်းတို့ရေဥပမာလေးပေးလိုက်မယ်နော်ဟင်းရည်လေးဗားလေတော့ဟင်းရည်ပူဟင်းရည်ပူသူတို့ကောင်းတို့ဟင်းရည်ကိုတောက်တဲ့ခါကျတော့ဟင်းရည်ပူပူလောလောရဲမှာအရသာကိုမတိလားတိသလားတိပါဘူးအရာသာကိုသိတဲ့သူကဟင်းရည်ပူတာကိုဂယူဆိုင်ပါအောင်မလားဂယူဆိုင်ပါအောင်မလားရှာပူပူမပူဘူးတောက်လိုက်ရတာပဲမတောက်လားတောက်လားဒါကြောင့်မို့အာဘူးရှာဘူးတွေမပေါ်လာလားပေါ်လာလားအဲ့ဒါစီဟင်းရည်အရာသာကိုသိလို့လားမသိလို့လားဒုက္ခဝေဒနာလည်းဘာပဲပြမလို့ဖြည့်ပြက်ဒုက္ခဝေဒနာလည်းဖြည့်ပြက်မပြောက်လားပြမလားဖြည့်ပြက်ကအရာသာဖြည့်ပြက်ကအရာသာပူတာကဟင်းရည်ဟုတ်ပြီလားအဲ့ကြောင့်အရာသာလေးကိုသိမယ်ဆိုသူတို့ကောင်းလို့ကြောက်ရရလို့ပါအောင်မလားအဲ့ဒီတိုင်းလေးရှုကြဘယ်ဒုက္ခဝေဒနာမှမမြဲဘူးသူတို့ကောင်းတို့သီးခံရလဲ9မိနစ်10မိနစ်ဆိုတာအလွန်ဆုံးပဲဖြစ်ပြက်ကိုမြင်ရင်ကြော်သွားလိမ့်မယ်ဒီတိုင်းလေးမရှုရလားရှုရမှာလားအဲ့ဒါဆိုရင်ယောဂီမဖြစ်ဘူးလားဖြစ်မှာလားခန္ဓာအရှိနဲ့ဉာဏ်တိကိုက်သွားလို့ဒါတခြားလားဒုက္ခဝေဒနာကိုရှုသလားဒုက္ခဝေဒနာကိုရှုတယ်အဲ့ဒီဒုက္ခဝေဒနာကုံသွားရင်ဥပေက္ခဝေဒနာလည်းမပေါ်နိုင်ဘူးလားပေါ်နိုင်လားဥပေက္ခဝေဒနာလည်းရှုပြအောင်ရှုကြမရှုဘူးဆိုရင်မောဟလာမယ်ဒါဆိုရင်ဝိနာကိုရှုနေမယ်ဆိုရင်ခန္ဓာအရှိနဲ့ဉာဏ်တိမကြိုက်ဘူးလားကြိုက်ပါလားခန္ဓာအရှိနဲ့ဉာဏ်တိကြိုက်တဲ့ခါကျတော့ပြုံပြုံလေးနဲ့ဟောပြုံပြုံလေးဆိုတဲ့ကံကိုအထမြောက်ဖို့အတွက်တဏှာလာပါအောင်မလားဆွဲလမ်းမှုဥပါဒဏ်လည်းလာပါအောင်မလားကံနဲ့ထမြောက်စရာလိုပါအောင်မလားကံမအထမမြောက်ရင်နော်ပြုံပြုံလေးနဲ့ပိတ်တာပုံရောက်စရာလိုပါအောင်မလားမလိုတော့ဘူးကဲဒုက္ခဝိနာကိုလည်းကိုယ်ကရှုနေပြီဟုတ်တယ်နော်ဒေါသလာပါအောင်မလားတောကပရိဒေဝဒုက္ခဒေါမနတာဥပါယသာမလာတော့ဘူးပြီးရင်သူကအဝိဇ္ဇာကိုလည်းကျေးဇူးမပြုတော့ဘူးအဝိဇ္ဇာကလည်းသင်္ခါရဆိုတဲ့ကံကိုအထာမမြောက်စေတော့ဘူးမဲ့မဲ့လေးနဲ့ငရေရောက်စရာလိုပါအောင်မလားမလိုတော့ဘူးနောက်တစ်ခါဥပိ္ခဝိညာဉ်ကိုလည်းမရှုရအောင်လားရှုရမလားဥပိ္ခဝိညာဉ်ကိုရှုလိုက်တဲ့ခါကျတော့မတိမှုအဝိဇ္ဇာမတည်ရအောင်လားတည်ရမလားအဝိဇ္ဇာဆိုတဲ့မောဟတည်ပြီးဆိုရင်သူကသင်္ခါရကိုအထာမြောက်စရာလိုပါအောင်မလားခက်တိတိနေပြီးတော့လေကျွဲဖြစ်စရာမလိုတော့ဘူးဒါကြောင့်မို့ခန္ဓာအရှိနဲ့ဉာဏ်တိကြိုက်အောင်ရှုပွားကြ။ဘာလဲတော့ခန္ဓာအရှိနဲ့ဉာဏ်တိကြိုက်အောင်ရှုပွားကြ။ရှုလေပြက်မှာပဲမရှုလေပြက်မှာမရှုတဲ့သူတွေကခတ္တိတိအံပြုံပြုံလေးနဲ့ပိတ်တာမဲ့မဲ့လေးနဲ့ငရဲခတ္တိတိနေပြီးတော့ကျွဲမရှုတဲ့သူတွေအဲရှုတဲ့သူတွေကြတော့သူတော်ကောင်းလမ်းစဉ်မဂ်ကင်လမ်းပေါ်မရောက်လားရောက်မှာလားကဲအဲ့လိုရောက်ဖို့အတွက်ခန္ဓာအရှိနဲ့ဉာဏ်တိကြိုက်အောင်ကြည်ကြံကြိုးကုပ်ပွားများအားထုတ်နိုင်ပါစေလို့တိုက်တွန်းရင်းအချိန်စီသွားပြီးတော်ကြအောင်စို့